အခက်ခဲတွေကြုံတဲ့အခါအတိုက်ခိုက်တွေကြုံတဲ့အခါမှာငါနာမှာဖျားရှိတယ်ဆိုတဲ့စိတ်နဲ့ရှေ့ဆက်ပါအေဂျင့်နဲ့ပုဂ္ဂိုလ်နာမှာနေရင်ကိုယ်တိုင်လည်းအေဂျင့်ရပါတယ်။ဦးလောင်တဲ့ပုဂ္ဂိုလ်နာမှာကတ်နေလို့ရှိရင်အပူကူးတတ်ပါတယ်။ကိုယ်စိတ်တွေပူလောင်နေတဲ့အခါမှာအရဟံအစဘဂဝါဆုံးမြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုတစ်လုံးချင်းအာယုံပြုပြီးတော့ဂုဏ်တော်လေးတွေပွားကြည့်နေပါအဲဒီလိုပွားလာလို့ရှိရင်ကိုယ်စိတ်ကလေးတွေကလည်းကြည်လင်သွားပါလိမ့်မယ်။ဩငါနာမှာဘယ်သူမှမရှိပေမဲ့ငါနာမှာဖျားရှိတယ်ဆိုတဲ့စိတ်နဲ့ကိုယ်ဘဝခရီးကိုရှောင်လန်းမယ်ဆိုလို့ရှိရင်ဘူလောင်မှုတွေလည်းကင်းပြီးတော့ကုသိုလ်တွေလည်းတိုးပြီးတော့ဒီဘဝမှာရောနောင်တမလွန်မှာကောချမ်းသာသာနဲ့နေနိုင်ပါလိမ့်မယ်။အားလုံးပဲဘုရားကုံတော်ပွားများရင်ဖြင့်ဘဝအပူတွေငြိမ်းအေးနိုင်ကြပါစေ။